မင်္ဂလာပါမင်္ဂလာပါရှင်ပေမြန်းကုန်သွားပြီလားလိုက်လို့ရင်ပေရပြန်တုံးတယ်ပေမြန်းကုန်လာမင်္ဂလာပါ Facebook မှာဆိုရင်မှတ်တယ်နော် Facebook လူမှုကွန်ရက်မှာမှတ်တယ်ဟာဒီအတင်ကို38ဆိုတဲ့အတင်ကို38ဆိုတဲ့ဒီ Facebook page တစ်ခုတည်းပဲအသုံးပြုလာဖြစ်တယ်နော်အခြားသောအကောင့်တွေအခြားသောနာမည်တွေအာမိတ်တင်ပုံနေနဲ့မိတ်တင်နာမည်တွေနဲ့အသုံးပြုနေတဲ့အခြားသောအကောင့်တွေ page တွေအားလုံးကအကောင့်တူတွေဖြစ်တယ်မိတ်တင်အများနဲ့ကြုံရတယ်နော်မိတ်တင်လို့ရုံဖုန်းတွေဖြစ်တယ်3995135416 3995403 3995408 ဆိုရဲအဲ3995408 3995239436ဆိုတဲ့ဖုန်းနံပါတ်တွေနဲ့ဆက်သွယ်အတည်ပြုထားတဲ့ဘလို့လုပ်ငန်းမျိုးမဆိုမိတ်တင်တရားခံတော့အာမခံနေတာဝန်ယူတယ်နော်တရားခံတော့အာမခံအပြည့်ဝတာဝန်ယူနော်အဲ့တော့အခုဒီ live ကိုလွှင့်ရတဲ့အကြောင်းအရင်းကမီဒီယာတစ်ခုမှတက်လာတယ်နော်မိတ်တင်နာမည်ကြီးနဲ့မနေ့ကမနက်ခင်းတော့ကမိတ်တင်က live လေးတစ်ခုကိုလွှင့်လိုက်တယ် live လေးတစ်ခုလွှင့်နေဆိုတာမိတ်တင်ရဲ့တပည့်တွေမိတ်တင်ရဲ့ဟိုပေါ့နော်မိတ်တင်ယုံရတဲ့အလူယုံထားတဲ့မိတ်တင်အမျိုးတွေပေါ့နော်အမျိုးတွေနဲ့ပတ်သက်ပြီးတော့မိတ်တင်စိတ်တူလို့မိတ်တင် live လေးတစ်ခုတောက်လျှောက်တွင်ပြောမှာအဲသူတို့လည်းသိအောင်လို့သူတို့လည်းသိအောင်ပြီးတော့အဲနောက်တစ်ခုကအာဒါမျိုးပေါ့နော်လူဆိုတာဘာမှမယုံရဘူးဘာမှအာမကိုနဲ့မိမိကိုသားလေးအာကိုရာဆိုတဲ့ live လေးတစ်ခုမိတ်တယ်လွှဲနေပေါ့နော်အဲ့အချိန်မှာဘာမဆိုင်ညာမဆိုင်နဲ့မိတ်တယ်ကအချက်တစ်ခုရှိတယ်မိတ်တယ်အချက်တစ်ခုကိုရင်ပြောပြမယ်မိတ်တယ်မှာအချက်တစ်ခုရှိတယ်ဆိုတာဘာလဲဆိုတော့မိတ်တယ်ကအာ Facebook တင်နေဆိုရင်တော့မိတ်တယ်ကအဲကိုယ့်အကိုတင်ချင်တာတင်ပြီးမိတ်တယ်ကစင်သွားလိုက်တာ Facebook ကိုမိတ်တယ်ကစင်သွားလိုက်တာပြောမယ်ဆိုရင်ကိုယ့်အကြောင်းပဲကိုသိဝင်သားတယ်မိတ်တယ်ရဲ့အကျင့်ပေါ့နော်မိတ်တင်ကလိုက်တာမိတ်တင်ဒီကိုအကြောင်းကိုပဲပြောတယ်ကိုအကြောင်းကိုပဲရေးတယ်မိတ်တင်ကတခြားအကြောင်းတွေကိုသိပြီးတော့စိတ်ဝင်စားခဲ့တယ်တခြားအကြောင်းတွေကိုမိတ်တင်သိမသိဘူးမိတ်တင်မိသားစုရေးမိတ်တင်ရဲ့ Facebook မှာဆိုရင်လည်းမိတ်တင်ရဲ့မိသားစုရေးတော့မိတ်တင်ရဲ့လုပ်ငန်းမိတ်တင်ရဲ့တပည့်သားသမီးမိတ်တင်ရဲ့အာညီကိုမောင်နှမမိတ်တင်ရဲ့မိဘထိချောင်းတာမိတ်တင်ကပြောလေပြောတာရှိတယ်မိတ်တင်လည်းအဓိကပြောချင်တာတော့မိတ်တင်နဲ့အဓိကဆက်နွယ်တဲ့သူတွေရဲ့အကြောင်းအရာမိတ်တင်ကပြောလေပြောတာရှိတယ်ပေါ့နော်အဲ့တော့တချို့ကိစ္စရက်တွေမှာတချို့ကိစ္စရက်တွေဆိုမိတ်တင်ကလေတိုင်းနဲ့ဆိုပြီးတော့မှအတိတာတွေကတော်တော်နည်းတယ်မိတ်တင်ကမသိဘူးတချို့မြန်မာနိုင်ငံအတွင်းမှာဖြစ်ပျက်နေတဲ့တချို့ကိစ္စရက်တွေကိုမိတ်တင်ကသိခဲ့တယ်မသိတာများတယ်အဲ့တော့မိတ်တင် Facebook လွှင့်နေတဲ့အချိန်မှာမိတ်တင်ကမိသားစုအကြောင်းမှာမိတ်တင် Facebook လွှင့်နေတဲ့ဟိုပါတော့ live လွှင့်နေတဲ့အချိန်မှာမိတ်တင် Facebook မှာ live လွှင့်နေတဲ့အချိန်မှာအဲတခြား comment တစ်ခုကမဆိုင်တဲ့ comment တစ်ခုကိုဝင်ရေးလိုက်တဲ့အချိန်မှာမိတ်တင်ကဘာဖြစ်လို့တနာတာလုံးလို့ဘာကိစ္စနဲ့တနာတာလုံးလို့နေရလို့ဆိုတဲ့စကားရက်ကိုမိတ်တင်ပြောလိုက်တာပေါ့နော်ပြောရဲစား तू ကရေးလာတာမိတ်တင်မိသားစုအကြောင်းကိုရေးတဲ့အချိန်မှာပြောတဲ့အချိန်မှာ तू ရေးလာတယ် comment လေးဘာမှမဆိုင်ဘူးလေနော်မိတ်တင်ရဲ့မိသားစုအကြောင်းပြောနေတဲ့အချိန်မှာတနာတယ်ဆိုရင်စကားလုံးတစ်ရက်ထွက်လာတော့ညဘာကိစ္စနဲ့တနာတာလုံးလို့မိတ်တင်ပြောလိုက်တာသူမဲ့မြန်မာနိုင်ငံအတွင်းမှာဖြစ်ဖြစ်နေတဲ့တချို့သောကိစ္စတွေကိုမိတ်တင်လုံးဝမသိဘူးဒါအမှန်သောစကားပြောတာလုံးဝမသိဘူးအဲ့ဒါဆိုလူဆိုတာကိုယ်သမိုင်းကိုရေးကိုယ်အကြောင်းကိုရေးကိုယ်အလုပ်ကိုလုပ်နေလို့ရှိရင်အာဒါတည်ခြင်းတရားတွေကတော်တော်နည်းတယ်ပေါ့နော်ဘာလို့ကိုယ့်ရဲ့လုပ်ငန်းမှာကိုယ့်ရဲ့ပတ်ဝန်းကျင်မှာဖြစ်ပျက်နေတဲ့ကိစ္စရက်လောက်ကမိတ်တယ်တော့အာလက်တော်တော်သိနိုင်တာပေါ့နော်ဟိုတချို့သောကိစ္စရက်တွေကြာမိတ်တယ်လို့မသိတာတွေများတယ်ပေါ့နော်အဲ့တော့အဓိကအခုပြောချင်တာမီဒီယာအစုတ်အပြက်တွေဆော့စစ်ရှိတဲ့မီဒီယာတွေဒီခါလည်းပြောထားလိုက်မယ်ဒီနေရာကနေပြီးတော့နော်ဟိုငါ့နာမည်ကြီးတွေကိုခေါင်းစဉ်တွေတက်တက်ပြီးတော့ဒီလိုရဲ့မီဒီယာ page တွေနာမည်ကြီးချင်တာလေနော်ငါရဲ့အဲစကလုံးသုံးလုံးလေးတစ်ခုเนาะတစ်ခုကိုထင်းရောင်ထင်းလွဲမထင်းရောင်ထင်းလွဲဖြစ်အောင်ငါနာမည်တွေတက်ပြီးရုံရေးနေเนาะစောက်စစ်ရှိတဲ့အကောင့်တွေကောင်မတွေမီဒီယာအစုတ်အပြက်တွေဟာပြောထားလိုက်မယ်ဒီညာနေเนาะเนาะစောက်စစ်ရှိတဲ့မီဒီယာအစုတ်အပြက်စောက်ကောင်တွေကောင်မတွေเนาะဒီလိုစောက်ပေတွေစောက်ဟိုဟာတွေเนาะဒီလိုစောက်ပေတွေဟိုစောက်လူတီများအောင်တဲ့ငါနာမည်ကိုကမ်ရှင်တွေယူပြီးတော့ဒီလိုတွေရေးမနေလေငါဒီညာနေခါလေးပြောထားလိုက်မယ်เนาะအဲ့တော့ကိုအကြောင်းကိုရေးကိုသမိုင်းကိုရေး
နော်အဲ့တော့နော်ကိုသမိုင်းကိုရေးကြကိုအကြောင်းကိုပြောကြကိုလုပ်ကိုလုပ်ကြငါ့ကိုလာပြီးတော့တမ်ရှင်နေရှာပြီးတော့မှာနော်ငါ့ကိုလာပြီးတော့တမ်ရှင်နေရှာပြီးတော့မှာနင်တို့လာပြီးတော့နာမည်ကြီးနင်တို့နာမည်ကြီးဖို့အရေးငါ့ကိုလာပြီးတော့နင်တို့ငါ့ကိုလာပြီးတော့မှာဟိုခုတုံးမလုံးနဲ့နော်ဆော့ကောင်နေကောင်မလေးမီဒီယာဆော့ဆင့်ရှိတဲ့ဆော့နာမည်ဟိုငါနာမည်တွေတက်တက်ပြီးတော့ရေးနေတယ်ဆော့ဆင့်ရှိတဲ့မီဒီယာအဆော့အပြတ်တွေနော်တခါလဲပြောထားလိုက်ပဲဒီများနေကြောင်တောင်တောင်မလုံးနဲ့နော်ကြောင်တောင်တောင်မလုံးနဲ့သိလားနော်နော်လိုက်လွင့်နေတယ်လို့နည်းနည်းတိုးတိုးလေးပြောပေးလို့အားစင်အားစင်နဲ့နော်နော်အဓိကလက်ရှင်ပြောချင်တာကိုအကြောင်းကိုရေးကိုသမိုင်းကိုလို့ကိုအလုပ်ကိုလို့ကိုသမိုင်းကိုရေးနော်ကိုမိသားစုအကြောင်းပြောနေတဲ့အချိန်မှာလာပြောတာလေဘာမှမန့်နဲ့ကော့မန့်မန့်တဲ့သူတွေကလည်းမိတ်တင်ပြောပြမယ်မဆိုင်တဲ့မန့်တွေဆိုမိတ်တင်တွေမှလာမမန့်နဲ့ငမိတ်တင်နဲ့မဆိုင်တဲ့မန့်တွေဆိုမိတ်တင်မန့်မန့်နဲ့မိတ်တင်ကအပြင်ကိစ္စရဲ့တခုကိုတိတာတော်တော်နဲတယ်တော်တော်နဲတယ်တမပါတယ်ပတ်ဝန်းကျင်လေးလာမှုအားနဲတယ်လို့ပြောရင်လည်းမိတ်တင်ခံမယ်နော်ပတ်ဝန်းကျင်လေးလာမှုအားနဲတယ်လို့မိတ်တင်ကိုပြောရင်လည်းမိတ်တင်ခံမယ်မိတ်တင်ကကိုပတ်ဝန်းကျင်ကိုအနီးနားပတ်ဝန်းကျင်ကလွဲလို့ဒီ Facebook မှာဖြစ်နေတဲ့ကိစ္စတွေနော်မိတ်တယ်နဲ့မဆိုင်တဲ့ကိစ္စရက်တွေမိတ်တယ်စိတ်ဝင်စားမှုတော်တော်နေတယ်ထမပါတယ်တော်တော်ကိုနေတယ်ထမပါတယ်အဲ့တော့နော်မိတ်တယ်လိုက်လွင့်နေရင်မိတ်တယ်အเจ้าညာတစ်ခုဘာကိစ္စကိုပြောနေရလဲဆိုရင်မိတ်တယ်မိသားစုအเจ้าညာကိစ္စတစ်ခုကိုပြောနေကြပါမိတ်တယ်ရဲ့မိသားစုအเจ้าညာကိစ္စတစ်ခုကိုပြောနေတယ်တေကြီးတရားနဲ့ပတ်သက်တဲ့အเจ้าညာကိုပြောနေတယ်နော်မိတ်တယ်နဲ့ပတ်သက်တဲ့မိတ်တယ်ကိုစွန့်ခွာသွားတယ်မိတ်တယ်နဲ့ပတ်သက်ပြီးတော့မှထွက်ခွာသွားတဲ့သူတွေကိုဘယ်လိုခံစားရလဲဆိုတဲ့ကိစ္စရက်တစ်ခုမိတ်တယ်ပြောနေတဲ့အချိန်မှာမိတ်တယ်ကိုလာပြောတဲ့မန့်ကမဆိုင်တဲ့မန့်ဖြစ်နေတယ်အဲ့ဒီတော့မဆိုင်တဲ့မန့်ဖြစ်နေတဲ့ဟာကိုမိတ်တယ်ကဘာကြောင့်လဲဘာကြောင့်လဲလို့မိတ်တယ်ပြောတာနော်ဒါတာကိုလာပြီးတော့မှအဲ့ဒီနေရာလေးတသေးလေးကိုပဲယူပြီးတော့မှနော် attention ယူနေတယ်နော်ဆော့မီဒီယာဆော့ပြက်ဆော့ဆင်မရှိတဲ့မီဒီယာဆော့ပြက်ခွဲလို့မျိုးအကောင်လေးလူတကာနဲ့လာပြီးမတိုက်ပေးနဲ့ငါပြောလိုက်မယ်တခါလေးနော်လာမတိုက်ပေးနဲ့ပြီးစားရင်အေတင်ကိုကလောင်နေလာဖြစ်သေးတယ်အေတင်ကိုကကိုသမိုင်းကိုရေးတာကိုအလုပ်ကိုလုပ်တာကိုကိစ္စကိုလုပ်တာနော်နင်တို့တမိုင်းနင်တို့ဆော့ဆင်နင်တို့တမိုင်းနင်တို့နင်တို့တတ်မှတ်တာနော်နင်တို့တွေကဟိုမီဒီယာဆော့ဆင်ရှိတဲ့ဆော့မီဒီယာတွေငါနာမည်တွေတက်တက်ပြီးရေးနေတယ်ဆော့ဆင်ရှိတဲ့ဆော့မီဒီယာတွေနင်တို့တွေကလေတဲ့လားခွေးများလိုပဲလူစကားနဲ့ပတ်တိုက်ပေးတာလူစကားနဲ့ပတ်တိုက်ပေးတာနော်ဆော့ဆင်ရှိတဲ့ဆော့မီဒီယာဆော့ပြက်တယ်နော်အဲ့တော့နော်ကိုသမိုင်းကိုရေးကိုအလုပ်ကိုလုပ်ပါနော်မိတ်တင်တို့ကကိုသမိုင်းကိုရေးတယ်ကိုအလုပ်ကိုလုပ်တယ်ကိုအကြောင်းကိုပြောတယ်ကိုနဲ့မသက်ဆိုင်တဲ့ဘု து အကြောင်းမှမပြောဘူးကိုနဲ့သက်ဆိုင်တဲ့သူဆိုရင်တော့တိုက်ရိုက်ပြောတယ်ကိုနဲ့သက်ဆိုင်တဲ့သူရဲ့အကြောင်းပဲ